မင်္ဂလာပါရှင်ဘုန်းကြီးတော်မူသောသခင်ယေရှုခရစ်တော်ဤနာမတော်အားဖြင့်ခွန်အားသင့်နှင့်စင်နှုတ်ကပတ်တော်အစီအစဉ်မှာကြိုဆိုပါရရှင်ရှေးဥစွာဖျားသခင်ရဲ့ကြည်တော်ကိုချီးမွမ်းပါတယ်ဖျားရှေးမှာဝင့်ကိုချလျက်ဆိုတဲ့ခေါင်းစဉ်နဲ့နှုတ်ကပတ်တော်ကိုဆင်ခြင်သွားခြင်းပါတယ်55ခုမြောက်သောဇာလံအငယ်22ကနေ23မှာထမ်းရွက်ရသောဝင့်ကိုသာရဖျား၌ချထားသောတင့်ကိုမှစတော်မူမီဖျက်မှတ်တော်သူကိုအစဉ်အမြဲလှူရှားစေတော်မူမူရာ။အိုးဖျားခင်အခြားသောသူတို့ကိုဖျက်စီးရာတွင်တဲ့သို့ချတော်မူမီလူအသက်ကိုတတ်တော်သူနှင့်တစ္ဆာပြတ်တော်သူတို့သည်မိမိအသက်တာတဝက်ခန့်မြမရှင်ရကြ။အကျွန်ုပ်မူကားကိုရော၌ခိုလုံးပါမည်လူတယောက်အတွက်နေ့တိုင်းနေ့စဉ်အသက်ရှင်နေတဲ့အခါမှာစားခြင်းတောက်ခြင်းလှူရှားခြင်းမေတ္တာရဖွဲ့ခြင်းအလုပ်ကိုလုပ်ခြင်းခရီးပြုခြင်းအနာယူအိပ်ဆက်ခြင်းစတဲ့အရာတွေနဲ့လေပတ်ပြမလှူရှားကြရတယ်အခုအချိန်မှာခါတိုင်းပုံမှန်လုပ်နေကြအရာတွေဟာပုံမှန်မလုပ်နိုင်တဲ့အခါမှာလေပတ်မှုရန်တရားဟာချောစီခန်းချောက်လာတဲ့ဆက်လို့အတန်မြည်လာရတယ်ပဝန်းကျင်အခြေအနေစိတ်မချမ်းမြေ့စရာတည်င်းတွေကြောင့်အစာအတော့တွေပြက်လာတယ်။လူတွေနဲ့မိသားစုပုံမှန်မရှိတော့ဘူး။တခါတခါညအိပ်တဲ့အခါမျက်လုံးတွေကြောင်နေတတ်တယ်။အလုတ်ကင်တွေကနေ့တိုင်းပုံမှန်လှုပ်ရတာမျိုးမဟုတ်ဘူး။ရက်နေတဲ့အလုတ်တွေတောင်းရှိတယ်။ခီးသွွားဖို့ကလည်းလမ်းပန်းအခြေအနေတွေကနေရာတိုင်းမှာမကောင်းတော့မသွားနိုင်ဘူး။ဒီဟာတွေအားလုံးပုံမှန်လှုပ်နေကြအတိုင်းမလှုပ်နိုင်တဲ့အခါမှာလူတယောက်အတွက်ဝင်တွေအနေနဲ့စိတ်လေးလံမှုတွေဖြစ်လာရတယ်။ဒီအတွက်ဖြည့်ရှင်းဖို့အဖြေရှာဖို့လိုပါတယ်။နှုတ်ကပတ်တော်မှာတော့လမ်းညွှန်ချက်နဲ့အဖြေကိုပေးထားပါတယ်။ထမ်းရွက်ရတဲ့ဝင်ကိုသာရဖျားမှာချပါလို့ပြောထားတယ်။မှစတော်မူမယ်လို့ဂတိပေးထားတယ်။ဖြောက်မှတ်တဲ့သူကိုအစဉ်အမြဲလှူရှားစေတော်မမူလို့ဆိုထားတယ်။ကျွန်တော်တို့ဟာခရစ်တော်အားဖြင့်ဖြောက်မှတ်ခြင်းရတဲ့အကြောင်းကိုကောရိန္သုဩဝါဒစာဒုတိယဆောင်အခန်းကြီး9အငယ်27မှာအဘယ်ကြောင့်နည်းဟုမူကားဘုရားသခင်သည်အပြစ်နှင့်ကင်းစင်သောသူကိုငါတို့အတွက်ကြောင့်အပြစ်ရှိသောသူဖြစ်စေတော်မူ၏။အကြောင်းမူကားငါတို့သည်ထိုသူအားဖြင့်ဘုရားသခင်ရှေ့တော်၌ဖြောက်မှတ်တော်သူဖြစ်မည်အကြောင်းတည်းလို့ဆိုထားပါလေ။ဒါကြောင့်သခင်ယေရှုခရစ်တော်ကိုယုံကြည်ကူးစားပြီးမှခရစ်တော်အသက်အားဖြင့်ဖြောက်မှတ်ခြင်းရတဲ့ဘုရားသားသမီးတွေအတွက်ဘုရားသခင်ကလှူရှားစေတော်မမူရလို့ဂတိပေးထားတာဖြစ်တယ်။အခုအချိန်မှာအခက်အခဲတွေဘလို့ပဲရှိနေပါစေ။ကိုယ်ခန္ဓာနဲ့စိတ်လှူရှားစရာမလိုပါဘူး။ဘုရားသခင်ကိုယုံကြည်ကိုးစားတဲ့ဝိညာဉ်ဟာဘုရားသခင်ရှေ့မှာငြိမ်ဝတ်စွာနေရမယ့်အချိန်ဖြစ်တယ်။ကျွန်တော်တို့ဝင်တွေအခုအချိန်မှာဘာကြောင့်လေးနေရသလဲ။မတရားအာဏာရယူပြမဖြစ်စီတတ်တဲ့သူတွေ၊လူအသက်ကိုတတ်တဲ့သူတွေ၊တိုင်းပြည်အပေါ်တစ္ဆာမရှိတဲ့သူတွေကြောင့်ဖြစ်တယ်မဟုတ်ဘူးလား။ဘုရားသခင်နှုတ်ကပတ်တော်ကတော့သူတို့အတွက်ဆိုထားတာကတော့ပျက်စီးရာတွင်တဲ့အချခံရမယ်။လူအသက်ကိုတတ်တဲ့သူတစ္ဆာပြတ်တဲ့သူတွေဟာသူတို့အသက်တာတဝက်ခန့်လောက်တောင်မရှင်ရလို့ပြောထားပါတယ်။ဘုရားခင်သူတို့အတွက်သတ်မှတ်ထားတဲ့လူတတ်တန်းစိတ်အောင်တောင်နေခွင့်မရဘဲအချိန်မတန်ခင်ဘုရားသခင်ရဲ့စီရင်ခြင်းခံရမယ့်အကြောင်းကိုဖော်ပြနေတာဖြစ်တယ်။ဆိုတော့သူတို့ဟာဘုရားသခင်ရဲ့စီရင်ခြင်းလက်တော်ထဲမှာရှိနေလိမ့်မယ်။အခုဘုရားသားသမီးတွေဖြစ်တဲ့ကျွန်တော်တို့ကတော့သခင်ယေရှုခရစ်တော်အားဖြင့်ဖြောက်မှတ်ခြင်းကိုရရှိထားပြီးဖြစ်တဲ့အတွက်ဘုရားသခင်ကသူ့ရဲ့လက်တော်နဲ့မဆမဲလို့ဂတိပေးထားတယ်။မလှူရှားစေရဘူး။ဘုရားသခင်ကတော့အခုအချိန်မှာအကျွမ်းမဲ့ခိုလုံဖို့ကလိုရင်းပေါ်မှာတခြားဘာမှအာကိုးစရာမရှိပါဘူး။ဘုရားသခင်ပြောထားတဲ့အတိုင်းဝင်တွေကိုဘုရားသခင်၌ချထားဖို့ပဲဖြစ်ပါလေ။ကိုယ်ခန္ဓာနဲ့စိတ်နဲ့ပတ်သက်တဲ့ဝင်တွေကိုဘုရားသခင်ရှေ့မှာချားလျက်ဝိညာဉ်ကဘုရားသခင်ရှေ့မှာငြိမ်ဝတ်စွာနေကောင်းပါလေ။စာဝတ်နေရေးပစ္စည်းဥစ္စာတွေအပေါ်မှာစိတ်မပူပါနဲ့။ဘုရားသခင်နဲ့မေတ္တာရမှန်ခြင်းမမှန်ခြင်းအပေါ်မှာပဲစိတ်ပူပါပျက်စီးပြက်ွယ်သွားတတ်တဲ့အရာတွေအပေါ်မှာအမိပြုခိုလုံခြင်းမလုပ်ပါနဲ့ထာဝရအသက်ရှင်ဘုရားမထာဝရတည်တဲ့ဘုရားသခင်မှာပဲခိုလုံပါအခုလိုခရင်ဆုပ်တဲ့အချိန်မှာမိတ်ဆွေအပေါ်ဘုရားသခင်ရဲ့မဆာခြင်းလက်တော်တက်ရောက်ပါစေအာမင်ဤခွန်အားသင့်နှုတ်ကပတ်တော်အစီအစဉ်သည်နေ့စဉ်တင်ဆက်သောအစီအစဉ်ဖြစ်သောကြောင့်စောင့်မျှော်၍ဝိညာဉ်ခွန်အားယူပါရန်မေတ္တာဖြင့်လိုးစွာအပ်ပါသည်